မြစီမာတက် view အစီအစဉ်ကိုထုံးလွှင့်ပေးနေရပါအခုတော့မက်ခွာညိုတင်ဆက်ထားတဲ့ဆောင်းပါးတစ်ပုဒ်ကိုကြည့်အောင်ပါရှင်ကဘာတလွားကိုဗစ်ကာကွယ်ဆေးထိုးဖို့စန့်ကျင်သူတွေကာကွယ်ဆေးထိုးလာအောင်အတော်လေးတိုက်တွန်းနေရတဲ့အချိန်မလေးရှားမှာတော့ယုံကြည်မှုထုံနှန်းစင်လာရာကျင်းပလေးရှိတဲ့တဆေကြီးပွဲတော်ရာသီမှာစက်ကူနဲ့လှုပ်ထားတဲ့ကိုဗစ်ကာကွယ်ဆေးထိုးပစ္စည်းအစုံလိုက်ထည့်ထားတဲ့ဘူးတွေလက်မလဲအောင်ရောင်းနေရပါတယ်ကာကွယ်ဆေးမပေါ်ခင်ကိုဗစ်ရောဂါနဲ့သေဆုံးသူတွေရဲ့နောက်ဆုံးစံတာဟာကာကွယ်ဆေးထိုးရဖို့ပဲဖြစ်မယ်လို့ယူဆတဲ့အကြောင်းလက်မှုပညာသည်အယောင်ဆိုင်ရှင်ကပြောပါတယ်ဒီအကြောင်းရိုက်တာသတင်းတစ်ပုဒ်ကိုပြောပြပေးမှာပါရှင်လကိုအခြေခံတဲ့တရုတ်ပြက်ကရင်ရဲ့ခုနှစ်လမြောက်တလလုံးမှာအရှိတောင်အာရှကမဟာယာနဗုဒ္ဓဘာသာနဲ့တာအိုဝါဒီတွေရဲ့ဝိညာဉ်ပိုင်းဆိုင်ရာယုံကြည်မှုအရာသေဆုံးသူတွေကိုလူပြန်ဖြစ်ဖို့နဲ့လူပြန်မဖြစ်ခင်တမလွန်ဘဝမှာသုံးဖို့လိုအပ်တဲ့လူအသုံးဆောင်ပစ္စည်းတွေကိုမိရှုပ်ပြီးတော့တမလွန်ကိုပေးပို့လေရှိကြပါတယ်။ပစ္စည်းအလုံးကတော့စက်ကူရောင်စုံတွေနဲ့လှုပ်ထားတဲ့လက်မှုပစ္စည်းတွေဖြစ်ပါတယ်။မလေးရှားနိုင်ငံဂျိုဟိုဘာရီမြို့ကရေမွန်စီစီယိုလီယွန်ရဲ့ယီဟန်ထရိတ်ဒင်းနိဗ္ဗာန်ဆိုင်မှာဒီနှစ်တဆေကြီးပွဲမှာလက်မလဲအောင်အယောင်အယဆုံးကတော့ကိုဗစ်ကာကွယ်ဆေးနှလုံးနဲ့ဆေးထိုးပြုံတစ်ချောင်းပါတဲ့ကပ်ဘူးလေးတွေပါ။我们国家的疫情是蛮严重啦 ，and then 很多人就是。ကျွန်တော်တိုင်းပြည်မှာကိုဗစ်ကူးတဲ့အခြေအနေကတော်လေးကိုဆိုးခဲ့တာ။ကာကွယ်ဆေးမပေါ်ခင်လူတွေအများကြီးတည်ခဲ့ရတယ်။ဒါကြောင့်အခုကျွန်တော်လုပ်တဲ့ဒီစက်ကူကာကွယ်ဆေးဘူးလေးတွေကသွားလေသူတွေရဲ့နောက်ဆုံးဆန္ဒကိုဖြည့်ဆည်းပေးရရောက်လိမ့်မယ်လို့မျှော်လင့်ပါတယ်။လက်မှုပညာသည်ရေမွန်စီယာစက္ကူကာကွယ်ဆေးထိုးပစ္စည်းအစုံဘူးတွေကိုဩဂုတ်လဆန်းကလေးကနေ့စဉ်ဘူး30ကနေ50အထိလုပ်ခဲ့ကြောင်းပြောပါတယ်။ကာကွယ်ဆေးထိုးပစ္စည်းအစုံပါတဲ့တဘူးကိုရင်းကစ်ငွေ 22.83 အမေရိကန်ဒေါ်လာနဲ့ဆိုရင် 5 ဒေါ်လာခွဲနီးနီးပေးရပါတယ်။လောလောဆယ်မှာသူကဒီပစ္စည်း200ကျော်ရောင်းရပြီးပါပြီ။本来我们是说制造这个疫苗出来就是说探视下市场没想到ဒီကတော့စက္ကူကာကွယ်ဆေးတွေကိုအစမ်းသဘောမျိုးနဲ့လုပ်ကြည့်ခဲ့တာပါ။အခုလောက်ဒီအယောင်လိုက်လာမယ်လို့မျှော်လင့်မထားခဲ့ဘူး။အမားတွေကဆက်ပြီးရနေတယ်။ဒါကြောင့်ကျွန်တော်တို့ညစ်နေတဲ့ဒီအချိန်မူတွေလုပ်ရတယ်။မလေးရှားနိုင်ငံဟာလောလောဆယ်အထိ COVID-19 ကူးစက်အတည်ပြုလူနာ 1.6 သန်းနီးပါးနဲ့သေဆုံးသူစုစုပေါင်း14,818 ရောက်ရှိပြီးအရှိတောင်အာရှမှာတော့ COVID-19 ကူးစက်သေဆုံးမှုအမြင့်ဆုံးနိုင်ငံတွေထဲမှာပါဝင်နေတာပါအခုခါမှာတော့လူဦးရေရဲ့58ရာခိုင်နှုန်းဟာအ ਨੇ ဆုံးကာကွယ်ဆေးတစ်လုံးထိုးပြီးနေကြပါပြီမလေးရှားနိုင်ငံမှာမွတ်စလင်အများစုနေထိုင်ကြပြီးလူဦးရေ32သန်းရဲ့20ရာခိုင်နှုန်းကတော့ဗုဒ္ဓဘာသာဝင်တွေဖြစ်ကြတာကြောင့်ဗုဒ္ဓဘာသာဝင်ဒုတိယအများဆုံးနေထိုင်လာလည်းဖြစ်ပါတယ်ရှင်